Hello မင်္ဂလာပါ Mole Vlog ကနေပြန်ပြီးတော့ကျေးဇူးလိုက်ပါတယ်အဲ့တော့ကျွန်တော်ငငယ်တော့ကျွန်တော်ဆရာတယောက်ရှိတယ်သူကနေပြီးကျွန်တော်အမြင်နဲ့ပြောတယ်ငါတို့ kick မှာတော့ဟုတ်ပြီနော်အခုအချိန်မှာအားလုံးရဲ့ပိတ်ဆို့မှုတွေရှိတယ်ဒါပေမဲ့တစ်ချိန်မှာပြန်ပြီးပွင့်လာတဲ့အချိန်ကျရင်မင်းတို့လူငယ်တွေလက်ထဲရောက်လာလိမ့်မယ်အဲ့ဒီအချိန်ကျရင်ဘာဖြစ်လာမလဲဆိုတော့တကယ်ကိုအခုအချိန်မှာကြိုပြီးတော့ပြင်ဆင်ထားတဲ့သူတွေတော်တော်အခွင့်အရေးရှိမယ်ဆိုပြီးတော့အမြင်နဲ့ကျွန်တော်မှားပါတယ်ထိုနည်း၎င်းမဲ့ကျွန်တော်တို့အခု21ရာစုကိုကျွန်တော်တို့ရောက်ရှိလာပြီရောက်ရှိလာတဲ့အချိန်မှာကျွန်တော်တို့ရခင်ကလိုမျိုးကျွန်တော်တို့ပြင်ဆင်ထားတဲ့အချိန်မှာစာတွေဖတ်နေရုံလောက်နဲ့ကျွန်တော်တို့အဆင်မပြေတော့ကျွန်တော်တို့စီမှာဒီထက်ပိုတဲ့ skills တွေရှိဖို့လိုတယ်အဲ့ skills တွေကကျွန်တော်တို့တကယ်ကိုကျွန်တော်တို့ကျောင်းသားဘဝတွေကနေပြီးတော့ကျွန်တော်တို့ပြင်ဆင်ထားဖို့လိုပါလိမ့်မယ်အဲ့တော့ကျွန်တော်ဘာ skills တွေလဲလို့ပြောမယ်ဆိုပထမဆုံးတော့ကျွန်တော် public speaking ပါကျွန်တော်တို့လူအရှိတ်ကိုထွက်ပြီးကျွန်တော်တို့စကားပြောရရမယ်ပြောကြကိုပြောတဲ့စကားကတကယ်ကိုထိထိမိမိကျွန်တော်တို့ပြောနိုင်တဲ့သူတူဖြစ်ဖို့လိုတယ်အဲ့တော့ကျွန်တော်တို့ဒီခေတ်ဒီကာလမှာကျွန်တော်တို့စီးပွားရေးလုပ်ငန်းရှင်နေနဲ့ကျွန်တော်တို့သွားပြီး pitching နေဟုတ်ပြီနော်ကျွန်တော်တို့တော့ပြောရတဲ့မျိုးတွေရှိမယ်ကိုယ့်ရဲ့ idea တွေကိုနောက်ထပ်သူတွေကိုသွားပြီးတော့တင်ပြရတာမျိုးတွေရှိတယ်အဲ့လိုမျိုးအခြေအနေမျိုးမှာကိုယ့်ရဲ့ public speaking ကောင်းကောင်းပြောနိုင်ရမယ်ပြီးတော့ကျွန်တော်ကိုယ့်စီမှာ confidence level တွေပို့ပြီးတော့များနေနိုင်မှာဖြစ်ပါလိမ့်မယ်ဒါဒီကျွန်တော်ရဲ့ပထမဆုံးအချက်တစ်ချက်ဖြစ်ပါဒုတိယတစ်ချက်ကတော့ပါလဲဆိုတော့ကျွန်တော်တို့ customer service ပါကျွန်တော်တို့ဝန်ဆောင်မှုပေးတတ်ဖို့အတွက်ကိုကျွန်တော်တို့လေ့ကျင့်ပြုထားပါမယ်အဲ့တော့ကျွန်တော် service လို့ပြောလိုက်တဲ့အချိန်မှာကျွန်တော်တို့ဘယ်လိုမျိုးပုံစံမျိုးကျွန်တော်လူတွေကိုကျွန်တော် service ပေးတတ်တဲ့ကျွန်တော်တို့စိတ်မျိုးကျွန်တော်တို့မွေးရမလဲအဲ့တော့ကျွန်တော်ဒီဟာရဲ့ကျွန်တော်လွယ်ပါတယ်ကျွန်တော်တို့တကယ်တော့ကျွန်တော်တို့အထက်တန်းကျောင်းနေကျွန်တော်တို့ college တွေတက်တဲ့အချိန်မှာကျွန်တော်တို့ NGO တွေရှိတယ်ကျွန်တော်တို့ community ကျွန်တော်တို့အဖွဲ့အစည်းတွေရှိတယ်ဒီလိုမျိုးကျွန်တော်တို့အဖွဲ့အစည်းတွေမှာတွားပြီး volunteer ကျွန်တော်တို့လှုပ်ချင်းရဖြစ်ကျွန်တော်တို့ဝန်ဆောင်မှုပေးတတ်တဲ့ကျွန်တော်တို့ရဲ့စိတ်ဓာတ်လေးကိုကျွန်တော်တို့ပို့ပြီးတော့မွေးမြူနိုင်လိမ့်မယ်ပြီးတော့ကျွန်တော်တို့တခြားအများအတွက်ကိုကျွန်တော်အကျိုးပြုတတ်တဲ့ကျွန်တော်တို့စိတ်နေစိတ်ထားကိုကျွန်တော်ပို့ပြီးတော့ရှိလာပါလိမ့်မယ်ကျွန်တော်တို့ပတ်စံရှာဖို့အဓိကမဟုတ်ပါဘူးကျွန်တော်အဓိကတခြားသူကိုကျွန်တော်ဘယ်လိုမျိုးဝန်ဆောင်မှုပေးနိုင်မလဲဆိုတော့တွေးတက်တဲ့ mindset ကပို့ပြီးတော့အရေးကြီးပါလိမ့်မယ်နံပါတ်3ချက်ကပါလဲဆိုတော့ကျွန်တော် people management ပါကျွန်တော်လူတွေကိုကျွန်တော်ဘယ်လိုမျိုးပုံစံမျိုးကျွန်တော်စီမံခန့်ခွဲမလဲလူတွေကိုစီမံခန့်ခွဲမယ်လို့ပြောလိုက်တဲ့အချိန်မှာဘယ်သူစီမံဘယ်လိုအားသာချက်တွေရှိတယ်ဘယ်သူစီမံဘယ်လိုအားသာချက်တွေရှိတယ်ကိုယ်စီမံဘယ်လိုမျိုးအားသာချက်အားနည်းချက်တွေရှိတယ်လဲဒီဟာတွေကိုကိုယ်တိုင်ကနေပြီးတော့သိသိရှာသိရတည်နေတဲ့အချိန်မှာကိုယ့်ရဲ့အာသာချက်နဲ့တခြားသူရဲ့အာသာချက်ကိုပေါင်းပြီးတော့ကိုကဘယ်လိုမျိုးတိချပို့ပြီးတော့ကောင်းတဲ့ကျွန်တော်တို့အခွင့်အလမ်းနေဖန်တီးနိုင်မယ်ဆိုတော့အရေးချင်းတစ်ခုပါလဲကျွန်တော်တို့မွေးမြူဖို့လိုပါတယ်။နံပါတ်၄ချက်ကတော့ဘာလဲဆိုတော့ conflict resolution လို့ခေါ်တယ်ကျွန်တော်ပြဿနာတွေကိုကျွန်တော်တို့ဖြေရှင်းတတ်တဲ့ကျွန်တော်တို့ skills ပါ။အဲကျတော့ကျွန်တော်လုပ်ငန်းခွင်နဲ့ရောက်လာတဲ့အချိန်ကျ meeting နေထိုင်ရတာမျိုးတွေရှိမယ်တခြားသူတွေနဲ့စကားပြောတဲ့အချိန်မှာကိုယ့်ရဲ့ထင်မြင်ယူဆချက်သူ့ရဲ့ထင်မြင်ယူဆချက်သဘောထားတွေမကိုက်ညီတာမျိုးတွေရှိမယ်အဲ့လိုမျိုးခြေနေမျိုးကျဘယ်လိုမျိုးပုံစံမျိုးကျွန်တော်ဖြေရှင်းမလဲဘယ်လိုမျိုးသူ့ရဲ့နေရာကနေပြီးတော့ကိုယ်ဘယ်လိုမျိုးနားလည်အောင်နားထောင်ပေးမလဲပြီးတော့ကျတော့ပြဿနာတစ်ခုကိုကျွန်တော်ကနေပြီးအကောင်ဆုံးပုံစံမျိုးဘယ်လိုဖြေရှင်းမလဲဆိုတာအရင်အောင်အရေးကြီးပါတယ်အဲ့ကျတော့ကိုယ့်ရဲ့ဘက်မှာပဲအမြင်နဲ့ယက်တီနေပြီးတော့တခြားသူဘက်မှာကျွန်တော်တို့ကမယက်တီနိုင်ဘူးဆိုကို့နောက်ပိုင်းနေမှာကျွန်တော်တို့လုပ်ငန်းခွင်ထဲမှာကျွန်တော်အတူတကွအလုပ်လုပ်ဖို့ပို့ပြီးတော့ခက်ခဲလာပါလိမ့်မယ်အဲ့တော့ကျွန်တော်တို့နံပါတ်5ချက်ကတော့ပါလဲဆိုတော့ကျွန်တော်တို့ critical thinking ပါကျွန်တော်တို့ကိစ္စရဲ့တစ်ခုကျွန်တော်စဉ်းစားတဲ့အချိန်ကျကျွန်တော်တကယ်ကို logic ဆန်ဆန်ကျွန်တော်စဉ်းစားတတ်တာဟုတ်ပြီနော်တဘာဝကြက်ကြက်ကျွန်တော်တို့စဉ်းစားတတ်တာပြီးတော့ကျတော့တကယ်ဖြစ်နိုင်ခြေရှိတဲ့ကျွန်တော်တို့ပုံစံမျိုးနဲ့ကျွန်တော်တို့အားတာချက်အားနဲ့ချက်ပြီးတော့ကျတော့ဘယ်လိုမျိုးပုံစံမျိုးကျွန်တော်တို့အခွင့်အလမ်းတွေရှိနိုင်မလဲဘယ်ဟာမျိုးလုပ်မယ်ဆိုတော့ဘာအန်ဒီယာတွေရှိနိုင်မလဲဒီဟာတွေကိုတိတိချာချာကျွန်တော်တို့စနစ်တကျကျွန်တော်တို့စဉ်းစားတတ်တဲ့ကျွန်တော်တို့ critical thinking ကလည်းအရေးကြီးပါတယ်ပြီးတော့ကျတော့နံပါတ်6ချက်ကတော့ကျွန်တော်စဉ်းရင်းပညာပါကျွန်တော်တို့တွေဒီကျွန်တော်တွေအဓိကရခင်တော့ဆိုတော့ကျွန်တော်တို့ကကိုယ့်စီမှာရှိတဲ့ပစ္စည်းနဲ့တခြားသူမှာသူတယောက်မှာရှိတဲ့ပစ္စည်းနဲ့ကျွန်တော်လဲလှယ်ရတဲ့ခက်ဒီကနေပြီးကျွန်တော်ငွေကြေးတွေကျွန်တော်စပြီးအသုံးပြုလာတယ်ကျွန်တော်တို့ရဲ့တန်ဖိုးတွေကိုကျွန်တော်အောက်ထက်အဖြစ်ကျွန်တော်တို့မြင်တွေ့ရတဲ့ကျွန်တော်တို့တန်ဖိုးတစ်ခုအနေနဲ့ငွေကြေးတွေနဲ့ကျွန်တော်စပြီးတော့တိုင်းထွာလာကြတယ်အဲ့ဒီအတွက်ကြောင့်ကျွန်တော်စရင်းအင်းပညာရက်ကလည်းကျွန်တော်တို့အတွက်မတိမဖြစ်ကျွန်တော်တို့အရေးပါတယ်ကျွန်တော်တို့အခန်းကဏ္ဍမှာရှိပါတယ်အဲ့တော့ကုန်ပစ္စည်းတစ်ခုအနေနဲ့ကြည့်မယ်ဆိုဒီကုန်ပစ္စည်းကဘယ်လောက်လောက်ထိတန်ဖိုးရှိနိုင်တယ်လဲဟုတ်ပြီနော်အဲ့တော့ဒီကုန်ပစ္စည်းတစ်ခုကိုကျွန်တော်ကနေပြီးဘယ်လိုမျိုးပုံစံမျိုးအသွင်ပြောင်းလိုက်မလဲဟုတ်ပြီနော်တန်ဖိုးတွေထပ်ဖြည့်လိုက်တဲ့အချိန်မှာဒီကုန်ပစ္စည်းကိုကျွန်တော်ဘယ်လောက်ကျွန်တော်တို့ကုန်ကျစရိတ်မျိုးနဲ့ကျွန်တော်တို့အမြတ်တင်ပြီးကျွန်တော်ရောင်းချနိုင်မလဲကျွန်တော်အတွက်ကြံခဲ့မဲ့ကျွန်တော်ရဲ့အတရင်အမြတ်ကဘယ်လောက်ရှိမလဲဒီဟာတွေကိုကျွန်တော်တိတိချာချာကျွန်တော်တို့တွက်ချက်တက်တဲ့သူတယောက်ဖြစ်ဖို့လဲကျွန်တော်တို့အရေးကြီးပါတယ်အဲ့တော့ဒီလိုမျိုးကျွန်တော်စရင်းပညာနဲ့အတူနောက်တစ်ခုဘာထပ်ပြီးတော့တွဲပါလာတယ်လဲဆိုတော့အဆင့်၈မှာကျွန်တော် financial ပေါ့ကျွန်တော် banner ရေးကျွန်တော်စီမံခန့်ခွဲတက်ခြင်းမှာ banner ရေး
ပညာရပ်ကိုစီမံခန့်ခွဲတတ်တယ်ဆိုတဲ့အချိန်မှာကိုဒီအခုလက်ရှိမှာအသက်ပန်းနဲ့ရှိနေပြီလေ။အဲကျတော့အကယ်ကိုရဲ့ဝင်ငွေဘလောက်လက်ရှိမှာကျွန်တော်ရှိနေတယ်လေ။ကိုဝင်ငွေတွေကနေပြီးတော့ဘလောက်ရာခိုင်နှုန်းကိုကနေပြီးတော့စူဆောင်နေမလဲ။ဘလောက်ကိုတော့ကိုသုံးနေမလဲ။ပြီးသွားတဲ့အချိန်ကျရင်ကိုဒီဘယ်နေရာမှာတော့ရင်းနှီးမြှုပ်နှံမှုတွေလုပ်ပြီးတော့ကိုရဲ့စုထားတဲ့စုငွေကိုရိုးရိုးအတိုးနှောင်းလောက်ပဲမဟုတ်ပဲနဲ့ဟုတ်ပြီနော်။တခြားတော့ကျွန်တော်တို့အမျက်ဝင်ငွေရနိုင်မယ်ကျွန်တော်ရင်းနှီးမြှုပ်နှံမှုတွေရောဘာတွေလုပ်မလဲ။ဒီလိုမျိုးပုံစံမျိုးကျွန်တော်တို့စဉ်းစားတတ်တဲ့သူတယောက်လည်းကျွန်တော်တို့ဖြတ်ပို့လိုပါတယ်။အဲဒီတော့မှကျွန်တော်ဒီအစ်စ်တစ်စစ်ကိုလက်ထဲမှာဆုပ်ကင်ထားတဲ့သူမဟုတ်တော့ဘဲနဲ့ဒီအစ်စ်ရနေပြီးကျွန်တော်တို့အပင်နေကျွန်တော်တို့များစွာကျွန်တော်တို့ပွားပြီးတော့ကျွန်တော်တို့အသီးကျွန်တော်တို့ဝေစာတဲ့ကျွန်တော်တို့အနေထားမျိုးမှာဖြစ်ပါလိမ့်မယ်။အဲ့တော့ကျွန်တော် financial planning ဆိုတဲ့ skills ကလည်းကျွန်တော်တို့အတွက်21ရာစုမှာအရန်ကိုမှကျွန်တော်တို့အရေးပါတဲ့နေရာမှာပါပါလိမ့်မယ်။ပြေတော့နံပါတ်6အဆင့်ကတော့ဘာလဲဆိုတော့ကျွန်တော်တို့ mentor ပါကျွန်တော်တရားရောက်ကိုကျွန်တော်တွင်တင်ပေးတာမဟုတ်တင်ကြားပေးတာမဟုတ်ကျွန်တော်လမ်းပြပေးတာလမ်းညွန်ပေးတာကျွန်တော်တို့ငငယ်တော့စာမှာကျွန်တော်တို့တင်ရပါတယ်ကျွန်တော်တို့ចောင်းသား2ယောက်ရှိတယ်တယောက်ကကျတော့ကျွန်တော်တို့အင်စာမလုပ်လာအောင်နောက်တယောက်ကအင်စာလုပ်လာတယ်အဲ့တော့ကျွန်တော်အင်စာလုပ်လာတဲ့ကလေးကနေပြီးတော့မလုပ်လာတဲ့ကလေးကိုဒီတိုင်းပဲရော့ဒီမှာငါအင်စာလုပ်လာတယ်စာပြလိုက်ဆိုတဲ့ပုံစံမျိုးဟုတ်ပြီနော်ကူးချလိုက်ဆိုပြီးတော့ကူးခိုင်းတာမဟုတ်ဘဲနဲ့ဒီအင်စာကတော့ဘာလို့ပြောတာဘလူလေးပြောတာဆိုပြီးတော့လမ်းညွန်ပြီးတော့ဟုတ်ပြီနော်ရှင်းပြပြီးတော့သူ့ကိုအင်စာပြီးအောင်လှုပ်တယ်ဆိုတော့ကျွန်တော်ရဲ့ဒီပုံမြင်လေးတစ်ပုဒ်ရှိပါတယ်ထိုနည်းလကောက်မှာပဲကျွန်တော်ဒီ skills ကကျွန်တော်အဲ့ဒီအရွယ်တွေရနေပြီးကျွန်တော်ဒီမှာပါလာဖို့လိုပါလိမ့်မယ်အဲ့ဒီလိုကြတော့မှကိုဒီကိုတိထားတဲ့ကိုတတ်ထားတဲ့အရာကိုလည်းနောက်တစ်ဆင့်ကျွန်တော်ကနောက်ထပ်လူတွေကိုကျွန်တော်ပြန်ပြီးတော့မျှဝေနိုင်မှာဖြစ်ပါလိမ့်မယ်ကျွန်တော်ရဲ့ခက်ကြီးမှာကျွန်တော်အတတ်ပညာတွေကျွန်တော်အသိပညာတွေကကျွန်တော်အမြဲတမ်းကျွန်တော်အလွန်မှကျွန်တော်လင်မြန်စွာကျွန်တော်ပြောင်းလဲနေတယ်ကျွန်တော်လက်ရှိရှိတဲ့ information ခဏလေးနဲ့ကျွန်တော်ကနောက်တစ်ခု information ပြောင်းလဲခက်ဖြစ်နေပြီအဲ့ဒီတော့ကျွန်တော်သိထားတဲ့ဟာတွေကိုအမြဲတမ်းကျွန်တော်မျှဝေနိုင်တော့မှကျွန်တော်စီမှာရှိတဲ့ပတ်ဝန်းကျင်မှာကျွန်တော်ရဲ့ကွန်ရက်ထဲကပတ်ဝန်းကျင်နေဒီအသိတရားကိုလင့်လင့်မြန်မြန်ကျွန်တော်ရနိုင်မဲ့ခက်ထဲရောက်နေလိမ့်မယ်အဲ့ဒီတော့မှကျွန်တော်ရဲ့တယောက်တည်းတိုးတက်နေတာမဟုတ်ဘဲနဲ့အဖွဲ့စည်းလိုက်ကျွန်တော်တို့တိုးတက်လာမဲ့ကျွန်တော်တို့အနေထားဖြစ်နေပါလိမ့်မယ်အဲ့တော့နောက်ဆုံးအဆင့်30ရကျတော့ဘာလဲဆိုတော့ creativity ပါကျွန်တော်တို့စီမှာ T20 ဖန်တီးနိုင်တဲ့ဉာဏ်စွမ်းနဲ့ကျွန်တော်တို့ပြုစုပြောင်းထောင်ပေးဖို့လိုတယ်ဟုတ်ပြီနော်ဒီကလေးတွေအရွယ်တွေကနေပြီးတော့စပြီးတော့အဲ့ကျတော့ကျွန်တော်တို့ဘယ်လိုမျိုး game တွေဘယ်လိုမျိုး activity တွေလုပ်မလဲပြည့်ကြဘယ်လိုမျိုးစုပေါင်းပြီးတော့ကျွန်တော်တို့အတူတူကျွန်တော်တို့အလုပ်ကိုင်လုပ်ကိုင်ဆောင်ရွက်မလဲဒီလိုမျိုးကျွန်တော်တို့ရဲ့ပုံစံမျိုးလေးတွေဖြစ်တော့မှဒီအသင်းအဖွဲ့တစ်ခုလုံးဟုတ်ပြီနော်ကျွန်တော်တို့ကိုယ့်ရဲ့ time ပြီးတစ်ခုလုံးကနေပြီးတော့အတူတကွကျွန်တော်တို့တိုးတက်လာမယ်ဆိုတာလေးကိုကျွန်တော်ရဲ့ဒီ video လေးမှာ sharing လုပ်လိုက်ပါတယ်အားလုံးကျေးဇူးတင်ပါတယ်